င်ကြီးရဲ့အားပေးရတဲ့လူနယ်ပွဲတက်ရတယ်ပေါ့နော်နော်အဲဒါကတိုင်းပါနေတယ်ကဲမြင်ရမဲ့ကားလေးရအောင်လုပ်ပေးပါပေါ့ဒီလိုအဲ့ဒါကွာရလဲပြောတော့တာရတော့ခုလိုက်ပဲတာရနော်နားမပြောတာရကိုအကင်ကြီးတက်စင်အဲ့ဒါလို့ပြောခုလေးမရလဲသူတို့တွေအဲ့လိုပြောနေလို့တာရရလေဘယ်လိုခေါ်မလဲအယောင်းဝမ်းနေတာပဲလုတ်ခွက်လေးလေးရလာတယ်နေရာလေးလေးရလာတော့ဇလန်းတွဲတာအကယ်ဒမီပေးခဲ့ရတော့ခေါ်လိုက်ချက်ရှိရတယ်နော်တီလေးရင်တော့ရရင်ရမှာပေါ့အကယ်ဒမီအကယ်ဒမီနဲ့တင့်တော်တဲ့ဇဝင်ကန်းမျိုးရောက်လာမယ်ထင်ပါရဲ့နော်အော်ဟွာလေးဒီနေရာကဟွာဖိတ်တယ်လေတာယူတာယူပြရမလို့လည်းမသိဘူးဖိတ်လိုက်တယ်။နိုင်ပြကြအေးဒီကတော့ရန်ကုန်မှာရှိနေလို့တွားတာပထမအခါလို့လည်းမတွားဘူးလေ။ကိုစော်လို့ကားဆိုအဲ့ဒါနဲ့အဲ့ဒါလိုက်တာအဲ့ဒါတီးရတယ်သူတို့တငယ်ကြီးတော့အော်အော်လို့အကုန်လုံးသူတို့လည်းဖိတ်ခံရဆိုတွားမှတော့ဟဲအဲ့ဒါငါတငယ်သုံးယောက်နဲ့ပေါ့ကြီး ရုပ်ရှင်ကားကြီးပေါ့ဖြစ်သွားဇလန်းတွဲရီအကယ်ဒမီပေးဖို့ပြောလိုက်တယ်။အဲ့ဒါတိုင်းအကယ်ဒမီရပါနော်။ဟုတ်။သုံးချက်ကွမ်း။ဇလန်းတွဲရီမှာဆိုလို့ဒီအခုနောက်ပိုင်းဆိုလို့တိုင်းကိုလည်းလေနည်းနည်းလေးအိုက်တင်ရဲ့သဘောတရားတွေကိုအဲတိလာပြီ။တိလာပြီဆိုတဲ့အခါမှာအဲ့ဒီအခုချိန်မှာလုတ်ခွက်လေးလေးရလာတယ်။နေရာလေးလေးရလာတော့ဇလန်းတွဲတာအကယ်ဒမီပေးခဲ့ရတော့သုံးချက်ရှိရတယ်နော်။ဟုတ်လေရလာပါတယ်ရုပ်ကဲရလာပါတယ်တဲ့သူဖို့ရိုက်တယ်လေ။ဇလန်ဇလန်တွဲနေနေတော့စုတစ်ခုတတ်မှတ်စေချင်တာပေါ့နော်အခုဇလန်လေးတွေလည်းအများများလာပြီဆိုတော့ဟုတ်တယ်ဟုတ်တယ်စတာဝေါ့စတာဝေါ့တော့ပါအဲ့လိုပေါ့ဇလန်တွဲဟုတ်ကဲ့ဆိုဇလန်တွဲထဲမှာကျွန်တော်အက်တာတွေပေါ့နော်ဟုတ်တယ်အကောင်းစတာဝေါ့မှာပေါ့ခံကြိုက်ရတယ်နော်โอเคဒါမှလည်းအဲစတာဝေါ့ရောက်တော့လည်းစပိုးလေးတွေပြေးကြမှာတင်လာတယ်တာအဲ့ဒါကြောင့်လည်းဟုတ်တယ်မျောလေးကောင်းလို့နေရပြန်မှာပေါ့ကြိုင်ရောဆိုင်ရောညာရောမရဘူးဟုတ်ကြိုးကြိုးသားတော့ကြိုးစားရတယ်အတိုင်းကတိုင်းရဲ့ဘဝသမိုင်းတစ်ချက်မှာပေါ့နော်တခုတခါဒါရရအောင်လို့ရေရုပ်ရှင်လိုက်ရှင်နေဆိုစဉ်းစားကြရလည်းမရှိဘူးအဲပရိုက်ကလို့ရှင်နေဆိုတော့အဲ့လိုအရန်ကြိုးစားကြရတယ်ဒါပေမဲ့ပေးလာတဲ့အခြေအနေပေါ်မှာတိုင်းဒီကြိုးစားပြီးတော့လုပ်တယ်လုပ်တဲ့အခါမှာအဲ့လိုမျိုးပေါ့လေဟိုကြိုးစားမှုအားတော့မလျှော့ဘူးဥတော်လည်းအော်ဘယ်လိုခေါ်မလဲသူတို့တွေဒီကိုယ့်အပေါ်မှာပေါ့ယုံကြည်မှုပေါ့အဲဒီနေရာကိုသူ့ကိုခိုင်းလို့ရပါမလားမသိဘူးဆိုတာမျိုးတွေအဲ့လိုမျိုးတွေပေါ့ဒီတဲ့ပို့ပြီးတော့သူတို့ဟိုဖြစ်တဲ့ဟာမျိုးအဲ့လိုမျိုးသုံးနေတဲ့ခါကျတော့တာကြီးတို့ဒီဟိုအံဝင်ဝင်ကြမဖြစ်ဘူးပေါ့အဲ့လိုဖြစ်တဲ့ခါကျတော့တာကြီးတို့ဒီလွယ်နေတာဖြစ်မှာပေါ့နော်အချိန်ချိန်တော့ပေါ့မတည်သေးရင်တော့ရရင်ရမှာပေါ့အကယ်အကယ်ဒမီနဲ့တင့်တော်တဲ့ဇဝင်ကန်းမျိုးရောက်လာမယ်ထင်ပါတယ်နော်ဖွင့်ရင်းပါတိုင်းနေနေဆိုပြောရမယ်ဆိုရင်ကေမီဆိုအားမှရေဟိုပြိတ္တနဲ့ထပ်ပြကြလို့ကျွန်တော်ထင်တာပါတော့ပါစနယ်ဆိုလို့ရှိရင်တိုင်းဆိုရင်အခုဆိုရင်เนาะဘယ်လိုပြောရမလဲအကုန်လုံးကလည်းလက်ခံတယ်ခွဲတိုင်းရဲ့ရင်းစင်ဘလောက်ရှိရပါလားဆိုအပြိတ္တနဲ့လည်းထပ်ပြကြမှာမှန်တယ်ဆိုတော့ဒီအချိန်နေမှာတော့တစ်ခုလောက်တော့ရသင့်ပြီဆိုတော့နည်းနည်းပေါ့เนาะဒါပေမဲ့အဓိကတော့အခွင့်အရေးပေါ့ပြိတ္တနဲ့ပြီးအကယ်ဒမီတော့ရရတာအေးပါအေးပါအတင်းနေရတယ်စူးစားမှာစူးစားမှာခွေတခုရလာတယ်ကောင်းတာပဲသူကအဲ့ရုပ်ရှင်နဲ့ရုပ်ရှင်ထဲမှာအကယ်ဒမီရမှာဆိုတော့ဇလန်းတွဲအပေါ်မှာရောဘယ်လိုနေလဲပေါ့အဲ့လိုပြောပြမေးချင်တာလေဆိုတော့
ဇလန်းတွဲမှာလည်းပေးစီချင်တာဇလန်းတွဲမှာလည်းပေးစီချင်တာပေါ့အဲ့ဒါဇလန်းတွဲရောရုပ်ရှင်ရောစူးစမ်းမှုကအထူးပဲစူးစမ်းရမှုကဇလန်းတွဲရမင်းနဲ့ပို့ပြီးတော့လေဖတ်မယ်ဘာလို့လဲဆိုတော့ तू က character တွေဘာတွေကိုပြင်အောင်လုပ်ရမှာလေဒီရယ်ပြီးတော့ तू ကရုပ်ရှင်ဆိုတော့ကျွန်တော်နှစ်နာရီပါပဲလေဇလန်းတွဲဆိုရင်တစ်ရက်ကိုပိုင်း40ဆိုတော့ဟုတ်ပါပါပါမိနစ်40ဆိုတော့ပိုင်း40ဆိုရင်မိနစ်400လောက်မိနစ်400ဆိုတော့ဟိုကဟုတ်ပါတယ်ဒီ जाई ကူရတဲ့ကာလာရအကြာအကြာလေးဆိုလာနေချီရဲ့ဆိုတာဇလန်ဒရိုင်းနေတော့ဘာပြောတော့အကယ်ဒမီလို့ဟုတ်နေတာပါပဲစုတစ်ခုအနေနဲ့ပေါ့နော်တမတ်ကြံအေးပေါ့အတိမတ်ပြူတဲ့ဟာလေးပေါ့နော်အဲ့ဒါလေးတော့ဟာလေးတမောမြင်းဆိုတာပေါ့နော်အားလုံးကချစ်ကြတယ်ကျမတို့လည်းတာယူလည်းချစ်တတားဆိုလို့ရှိရင်လေအဲဟိုဟိုအစားလေးဟိုကိုပဲမပြီးခင်နော်အဲ့မှာနော်ဟိုကတော့ပြင်းပြန်တဲ့အဲ့လိုရုပ်ရှင်ကားရေးတော့လေအဲ့လိုချစ်ခင်ရတဲ့မင်းသမီးလေးပေါ့နော်ကျမတို့ရဲချစ်ရတဲ့မင်းသမီးလေးအဲ့တော့သူ့ရဲ့ကားလေးကိုအခုဟိုထွက်လာပြီဆိုတော့ဘာပဲဖြစ်ဖြစ်လေဒရိုက်တာလည်းအယုံကိုဆိုဆိုတော့အတွက်အရန်ကောက်မဲ့ကားလေးလို့မြင်ပါတယ်မင်းသားလည်းမင်းမြတ်ဆိုရတဲ့ဒီကားလေးကိုလဲရောက်ပြီးတော့အားပေးကြပါလို့ဖိတ်ခေါ်ချင်ပါတယ်ရှင်နော်ဒီကလေးကအော်တတားတို့အားလုံးပဲလာကြည့်ကြည့်ပေးဖို့ကြည့်ကြပါဖိတ်ခေါ်ပါတယ်နော်ဒီလာတော့တည်းကကြည့်ကြည့်နော်ကျေလာထွက်ကြရအောင်အောက်ဖစ်တရားတရားစီစီလာโอเคပါကျေးဇူးပါ